말리는 힘. 바로 예수 개 말리는 힘. ဆဲဆုနှစ်ပေါင်းများစွာစစ်အာဏာရှင်နှောင်းအောင်မှနေခဲ့ရတဲ့ပြည်သူတွေဟာလင်းလက်လာတဲ့ဒီမိုကရေစီရောင်ကြီးလေးရဲ့အရသာကိုခံစားဘူးလိုက်ပြီးတဲ့နောက်စစ်အာဏာရှင်နှောင်းအောင်ကိုပြန်သွားရမှာကိုအကြောက်ကြီးကြောက်ကြပါတယ်။ဒါကြောင့်2021ခုနှစ်စစ်တပ်ကအာဏာသိမ်းလိုက်တဲ့အခါနှီးပေါင်းစုံနဲ့ဆန္ဒပြတော်လှန်ကြပါတယ်။အသက်ပေးသူပေးမိသားစုကိုစွန့်ခွာသူကစွန့်ခွာအကျဉ်းချခံရသူကခံရအစင်တင့်ရနေရမှာပုံသူကပုံအောင်နဲ့စစ်အာဏာရှင်စနစ်အောက်ပြန်မရောက်ရေးအသက်တွေဘဝတွေနဲ့ရင်းပြီးတော့တိုက်ခိုက်နေကြပါတယ်။နိုင်ငံတကာရောက်နေတဲ့မြန်မာတွေကလည်းငွေအားလူအားအကြံဉာဏ်အားအချိန်နဲ့အမှုပညာအားအပါအဝင်ကိုကြွမ်းညင်ရာအားထုတ်မှုပေါင်းစုံနဲ့ပြည်တွင်းကမြန်မာလူထုကိုတတ်နိုင်တဲ့ဘက်ကပံ့ပိုးအားကူကြပါတယ်။အဲ့ဒီထဲမှာပြီးခဲ့တဲ့မတ်လ29ရက်နေ့ကအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်လော့စ်အန်ဂျလိစ်မြို့မှာရွှေဥတော်လန်ရေးရမုံငွေရရှိရေးအတွက်ပြုလုပ်ခဲ့တဲ့နေတာတဲ့နေ့တေးပြဆက်ကိုစီစဉ်တင်ဆက်သူတွေလည်းပါဝင်ပါတယ်အမှန်တရားဆိုတာဓာတ်နဲ့ချိုဓာတ်ချိုလျှက်နဲ့ချိုလျှက်ချိုဘယ်တော့မှမတင်တဲ့မျိုးနေတာတဲ့နေ့ကို2021ခုနှစ်ရင်းနှောင်းပိုင်းမှာစပြီးရေးခဲ့ပါတယ်ဒီစက်တင်ဘာမှာပါမယ့်ဇက်ကောင်တွေကိုဖန်တီးဖို့တော်လန်ရေးမှာတကယ်ပါဝင်လှုပ်ရှားနေတဲ့သူတွေနဲ့ဆက်သွယ်မေးမြန်းပြီးဖန်တီးထားတာပါနေတာတဲ့နေ့ဟာခိုင်မာတဲ့ဇာအိမ်နဲ့ဇာဆောင်တွေကိုမြမရိုးရာဂီတအကနဲ့ခစ်ပေါ်ဂီတမော်ဒန်ဒန်းစ်တွေနဲ့ယဉ်နှင့်အောင်ခံစားရတဲ့ကြပြာရုပ်စုမှုတို့ပေါင်းထားတာပါအနည်းပညာဆိုတဲ့အရာဟာဖိနှိပ်မှုကိုတွန်းလှန်တဲ့နေရာမှာအင်မတန်အစွမ်းထက်တဲ့လက်နက်လို့ဆိုကြပါတယ်အနည်းပညာရဲ့တည်ရောက်မှုကိုငွေအားတစ်ခုတည်းနဲ့သတ်မှတ်တိုင်းတာလို့မရပါဘူးကျွန်တော်တို့အနည်းပညာရှင်တွေပါဝင်လှူရှားမှုတွေကလည်းပြည်သူတွေရဲ့ဆန္ဒကိုထုတ်ပေါ်တဲ့နေရာမှာအများကြီးအကျိုးသက်ရောက်မှုရှိစေပါတယ်ဒီတေးပြဆက်အတွက်ဇန်ညွန်ရေးတာကစလို့ဒရိုက်တာလုတ်ပြီးတော့ညွန်ကြားဖန်နီးတာအဆုံးတာဝန်ယူခဲ့တဲ့ဦးသက်ဝင်းပြောပြခဲ့တာပါဒီတေးပြဆက်မှာလက်ရှိမြန်မာပြည်သူတွေခံစားနေရတဲ့ဒုက္ခဒေါကတွေကိုတေးသချင်းဇလန်းမှာကြ བྱ ာရွတ်ဆိုမှု performance အမှုပညာအကငိုချင်းနေနဲ့စုံစုံလင်လင်တွဲဆက်တင်ဆက်ခဲ့ပါတယ်ဒီတေးပြဆက်ကိုဦးဆောင်သူတွေထဲမှာအကယ်ဒမီရုပ်ရှင်မင်းလေးနေဝင်းမောင်လည်းပါဝင်ပါတယ်မြမပြည်သူတွေရဲ့ဒုက္ခတွေကိုတစ်ဖက်တစ်လမ်းကကူညီဖို့အမှုပညာရဲ့စွမ်းအားကိုယုံကြည်စွာနဲ့ပူးပေါင်းတင်ဆက်ခဲ့ပါတယ်လို့သူကပြောပါတယ်လူသားတွေနဲ့အမှုပညာဟာအမြဲတမ်းဆက်နွယ်နေပါတယ်ကျမတို့တွေရဲ့ခံစားမှုတွေဖြစ်တဲ့ပျော်ရွှင်ကြည်နူးရမှုတွေဝန်းနေပူဆွေးရမှုတွေချစ်ခင်မှုတွေမကြည်မနှက်ဒေါသထွက်ရမှုတွေစတဲ့ခံစားချက်တွေကိုတင်ပြတဲ့နေရာမှာအမှုပညာနဲ့တင်ပြတာဟာအလွန်ပဲထိရောက်ပါတယ်ဒါကြောင့်မို့လို့အခုမြန်မာပြည်တဝှမ်းမှာကျမတို့မြန်မာပြည်သူပြည်သားတွေအားလုံးခံစားနေရတဲ့အခက်အခဲတွေဒုက္ခဆင်းရဲတွေဝန်းနေပူဆွေးရမှုတွေကိုလူသားချင်းစာနာထောက်ထားပြီးကူညီရိုင်းပင်းခြင်းနဲ့စိတ်တွေဖြစ်လာရအောင်တကယ့်အဖြစ်အပျက်တွေကိုအခြေခံပြီးကျမတို့နေသားတဲ့နေ့ဆိုတဲ့တေးပြဆက်ကလေးကိုတင်ဆက်ကားပြခဲ့ကြခြင်းပဲဖြစ်ပါတယ်။ပါဝင်ခဲ့ရမှုကိုလည်းအားရချီးတက်ပါတယ်။ကျမတက်ကြွနဲ့အမှုပညာနဲ့တရုတ်ဆောင်ခဲ့တာအပြင်cast member တွေကိုတရုတ်ဆောင်မှုတွေကအစကောက်ွက်ကလေးတွေအဆုံးလိုအပ်ရင်လိုအပ်တယ်လို့ကျမကူညီခဲ့ပါတယ်ပြီးတော့လည်းဒီနေသားတဲ့နေ့မှာပါတဲ့တချင်းတဲ့အများစုရဲ့စာသားတွေကိုကျမရေးပေးခဲ့ပါတယ်ပြီးတော့ခြုံပြောရရင်ကျမပါဝင်ပတ်သက်ကူညီခဲ့ရမှုအပေါ်မှာကျေနပ်အားရမှုရှိပါတယ်ရှင်မြန်မာနိုင်ငံအနာဂတ်အတွက်အကြီးမားဆုံးဖြေရှင်းရမယ့်ပြဿနာတွေထဲမှာတိုင်းရင်းသားတွေနဲ့ငင်းငယ်ရရှိဖို့ဟာထိတ်တန်းကပါဝင်နေတာအလုံးအသိဖြစ်ပါတယ်။အခုချိန်မှာစစ်အာဏာရှင်ရဲ့ဖိနှိပ်မှုကိုခံနေရတဲ့တိုင်းရင်းသားအလုံးနဲ့တသွေးတသားတည်းရှိကြောင်းပြဖို့အတွက်ဒီတေးပြဆက်မှာပူးပေါင်းပါဝင်ခဲ့တာလို့ကချင်တိုင်းရင်းသားတရုတ်ဆောင်လက်ထော်စော်ဖန်းကပြောပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ချောင်းလက်ရှိခံစားနေရတဲ့မြန်မာနိုင်ငံတိုင်းသူပြည်သားတွေရဲ့ခါတီလာတဲ့အသွေးကြုံတွေအသက်နဲ့ယဉ်ပြီးတပွဲဝင်နေကြတဲ့သွေးချင်းညီကိုမောင်နှမအများအားလုံးနဲ့တသွေးသေးတတန်သေးတသားသေးရှိနေပါတယ်ဆိုတဲ့အရာကိုဖော်ပြလို့တဲ့အတွက်ပါဝင်ရခြင်းဖြစ်ပါတယ်ဒီတိုင်းနေ့ဒီပြဆက်မှာပေါင်ကြတဲ့သူအားလုံးဟာလည်းတကယ်ပဲမြန်မာနိုင်ငံအတွက်ဝန်တာစိတ်နဲ့ပေါင်ကြတဲ့အတွက်တကယ်ပဲကျေးဇူးတင်ပါတယ်ဒီတေးပြဆက်ကနေအမေရိကန်ဒေါ်လာ3000ကျွဲရရှိခဲ့ပါတယ်အဲ့ဒီငွေတွေအားလုံးကို
မြန်မာနိုင်ငံတွင်းကအမှန်တကယ်အကူအညီလိုအပ်နေတဲ့လူမှုရေးအသင်းအဖွဲ့တွေကိုကူညီပြီးတော့ဂုဏ်ပြုထိုက်တဲ့လူမှုရေးသူရဲကောင်းတွေကိုဖော်ထုတ်ဂုဏ်ပြုနေတဲ့အမေရိကန်အခြေစိုက်ပြည်သူ့ဂုဏ်ရေးအဖွဲ့ကတဆင့်မြန်မာပြည်အတွက်လှူဒန်းခဲ့ပါတယ်။လူဝင်အား50ပူးပေါင်းပါဝင်ခဲ့တဲ့ဒီပြဇာတ်ထဲမှာပြည်내မြို့နယ်ပေါင်းစုံကတိုင်းရင်းသားပေါင်းစုံလည်းပါဝင်ပါတယ်။ဒါကြောင့်အခက်အခဲပေါင်းစုံနဲ့လည်းရင်ဆိုင်ရတယ်လို့ဒါရိုက်တာဦးတဝင်းကပြောပါတယ်။ဇက်ကွင်စားချကတဲ့ကဒီတိပြဆက်ဟာပြည်တော်စုစည်းလုံးညီညွတ်ရေးကိုထင်ဟသင့်တယ်လို့ကျွန်တော်ခံယူခဲ့ပါတယ်။ခံယူတဲ့အတိုင်းလဲဒီတိပြဆက်မှာတကယ်တိုင်းသားလူမျိုးပေါင်းစုံပါဝင်အောင်စကတဲ့ကစ조사ခဲ့။တကယ်တော့ကိုဇက်ကောင်နဲ့လိုက်ဖက်ညီတဲ့တိုင်းသားတရုတ်ဆောင်ကိုရှာတွေ့ဖို့ဆိုတာသိမလွယ်လှပါဘူး။ကျွန်တော်လနဲ့ချီချအောင်ရှာခဲ့ရပါတယ်။အမှုပညာဆိုတာလူသားရဲ့နှလုံးသားစီကိုတိုက်ရိုက်သွားတဲ့အရာမျိုးလူ့ဘဝရဲ့အခန်းကဏ္ဍတိုင်းမှာအရေးပါလာပါတယ်။ကမ္ဘာသမိုင်းအဆက်ဆက်မှာလဲအာနာရှင်၏ဖိနှိပ်သူတွေကိုတွန်းလှန်တဲ့နေရာမှာအနုပညာရဲ့စွမ်းအားဟာအလွန်ပဲအစွမ်းထက်ထိရောက်ခဲ့ပါတယ်။စစ်အာနာရှင်စနစ်ကိုဆန့်ကျင်နေတဲ့မြမနွေဦးတော်လှန်ရေးမှာပြည်ရင်းကနေတရတ်တအားပါဝင်နေကြတဲ့အနုပညာရှင်တွေရဲ့အင်အားဟာဘလောက်ထိရောက်တယ်လဲဆိုတာနဲ့ဘလောက်အန္တရာယ်ကြီးတယ်လဲဆိုတာအားလုံးအသိဖြစ်ပါတယ်။နေတာတဲ့နေ့တေးပြဆက်ကိုဦးဆောင်သူပါဝင်တင်ဆက်သူတွေကတော့စီအနာရှင်နဲ့အလန်းဝေးရနေရာကိုရောက်နေတာမို့အသက်အန္တရာယ်မရှိပေမဲ့အားလက်ချိန်နေပါလာတဲ့အမေရိကန်လူနေမှုစနစ်အတွင်းမှာခက်ခက်ခဲခဲအားဖြည့်ကြရတာဖြစ်ပါတယ်။ဒီလိုခက်ခဲတွေရှိပေမဲ့သူတို့မှာရှိတဲ့အမှုပညာနဲ့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှဆက်လက်အားထုတ်သွားမှာဖြစ်တယ်လို့သူတို့ကပြောကြပါတယ်ရှင်။ကျွန်မခက်မှာပါရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီရုံးချုပ်ကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်။